အားလုံးပဲမင်္ဂလာပါဒီနေ့မှယူသိမှုမရှိတဲ့ဆယ်ကျော်သက်ရွယ်တားငယ်သမီးငယ်လေးတွေကိုအုတ်ထင်းတဲ့မိဘတွေကဘယ်လိုပြုမှုပြီးတော့ထင်းကြောင်းမလဲဆိုတဲ့အကြောင်း sharing လေးပြီးသွားချင်ပါတယ်ကျမရဲ့ပဝန်ကျင်ပါဆိုရင်မိဘကစိတ်တိုင်းမကြလို့ဒီဆယ်ကျော်သက်တားသမီးကိုစူပူနေတာတားသမီးကလည်းမိဘပြောတာကိုမခံချင်လို့ပြန်ပြီးတော့ပြောနေတာအဲ့ဒါတွေကိုကြားနေရပါတယ်တခါတလေကြရင်လဲမိဘဘက်ကမှန်နေတယ်လို့တာသမီးဘက်ကကြည့်ရင်လဲတာသမီးကမှန်နေတာတွေဘေးကနေကျမမြင်နေကြားနေရတာပါဒါပေမဲ့တိတိချာချာနားထောင်ကြည့်လိုက်ရင်တော့နှစ်ဖက်စလုံးမှာတခုခုကတော့လုံနေပါပြီဆိုတာကိုကျမမြင်နေရပါတယ်ဒါကြောင့်မလို့လဲဒီအကြောင်းအရာလေးကိုကျမတင်ပြဖြစ်တာပါဒီစေချိုတဲ့ရဲ့တာသမီးကမိဘကိုစိတ်ဆိုးလို့လေးလူရှူတာရက်အောင်ရိုင်းပြတဲ့အပြုမူတွေကိုရက်အောင်မိဘပြောတဲ့စကားကိုနားထောင်လာအောင်အဲ့ဒီလိုဘဝအမြင်တွေရက်တန်းကရက်အောင်လို့မိဘကဘယ်လိုပြုမူပြီးတော့ရင်ဆိုင်မှလဲဒီလိုဖြစ်နေတာမိဘကစိတ်နှောက်ရဖြစ်တာအမှန်ပဲပြောရင်လည်းအချင်းကြီးပဲဒီတော့မိဘကပြန်စဉ်းစားရတော့မယ်မိဘပြောတာကိုဘာဖြစ်လို့နားမထောင်တာလဲဒီတိုင်းပဲဆက်သွားရင်တော့မိဘအနေနဲ့စဉ်းစားရတော့မယ်။နောက်အရေးကြီးတာတစ်ခုကမိဘရဲ့အပြုမူတွေကတာသမီတွေရဲ့ model အဖြစ်နဲ့မြင်နေဖို့လိုပါတယ်။မိမိရဲ့စေချိုသက်တာသမီစီကနေရိုးသေးစွာနဲ့ဆက်ဆံတာကိုရကြရင်တော့ကိုတာသမီကိုလည်းမိဘကပြန်ပြီးတော့ရိုးသေးတဲ့ဆက်ဆံမှုမျိုးတွေနဲ့ဆက်ဆံပေးရမှာပါ။ငါကမိဘဖြစ်ပြီးတော့တာသမီကိုရိုးသေးတဲ့ဆက်ဆံမှုမျိုးနဲ့ဘာဖြစ်လို့ဆက်ဆံရမှာလဲ။အဲ့ဒီလိုတော့ထင်ကြမှာပေါ့နော်ဒီနေ့ဆယ်ကျော်သက်တွေကိုပြန်ကြည့်လိုက်ပါသူတို့ဖတ်တဲ့စာပေတွေ social media တွေ internet ကြည့်တာတွေစုံလို့ပါ netflix တို့ youtube တို့ဒါတွေကလူငယ်တွေကိုလွှမ်းမိုးထားတာဒီဆယ်ကျော်သက်တွေးခေါ်တွေကလည်းဒီနေ့ခေတ်ရဲ့တွေးခေါ်တွေလွှမ်းမိုးနေတာဒီဆယ်ကျော်သက်လေးတွေကိုမိဘတွေကငယ်သေးတာပဲဘာမှအသိမကျွယ်သေးဘူးအဲ့ဒီလိုထင်ပြီးတော့စိုးရိမ်နေတဲ့အတွက်ကြောင့်မလို့အရွယ်ရောက်ပြီးတဲ့တာသမီတွေထက်ဆယ်ကျော်သက်ကလေးတွေကိုပို့ပြီးတော့ဆုံးမကြတယ်ပြောကြတယ်။ဒါကြောင့်မို့မိဘအနေနဲ့ဒါတွေကိုသိရင်တော့ကိုယ့်ရဲ့တာသမီလေးတွေကိုအယိုသေးပေးတဲ့သဘောနဲ့ပြူပြူငါငါလေးဆက်ဆံပေးရင်အဆင်ပြေသွားမယ်လို့ထင်ပါတယ်။တခါတလေမှလည်းဒီဆယ်ကျော်သက်ရွယ်ကိုမိဘကစိတ်တိုင်းမကြဘူးစိတ်ဆိုးတဲ့အတွက်ကြောင့်မင်းဆိုတဲ့စကားကိုမတုံ့မိဖို့တော့အရေးကြီးပါတယ်။နောက်ပြီးစော်ကားမော်ကားပြောတာမခံချင်မခံတာအောင်ပြောတာအရှက်တခွဲဖြစ်အောင်ပြောတာဒါတွေကိုမိဘအနေနဲ့မပြုလုပ်မိစေဖို့လိုပါသေးတယ်ဥပမာပြောရရင်တော့မိမိကတိုက်ပွဲတစ်ပွဲကိုနိုင်ကျင်နေဆိုရင်တော့ဒီဒီငင်းငင်းအေးအေးချမ်းချမ်းနဲ့စံပြအနေနဲ့တားသမီးထက်ပိုကောင်းတဲ့အပြုအမူတွေကိုလှုပ်ဆောင်ပြလိုက်ရမှာပါမိဘအနေနဲ့ကတော့ lecture ရိုက်တာပေါ့နော်စကားတွေအများကြီးပြောတာကို short ပြီးတော့ဒီဆယ်ကျော်သက်တားသမီးရဲ့ပြောလာတဲ့စကားကိုနားထောင်ပေးပါလို့ပြောချင်ပါတယ်။ကိုယ့်ရဲ့ဆယ်ကျော်သက်တာသမီးလေးတွေကိုနားလည်ပေးပြီးတော့စိတ်တက်ခွန်အားပါဝါရီပေးထားလိုက်ပါ။ဥပမာဒီဆယ်ကျော်သက်ကျောင်းသားလေးကကျောင်းမှာစကေဂျူးအတိုင်းလိုက်နာရတယ်။စီကန်းချက်တွေတသွေမသိလိုက်နာရတယ်။ကျောင်းကိုအချိန်မီရအောင်သွားရတယ်။သင်ခန်းစာတွေကိုကျက်မှတ်ရတယ်။အိမ်စာတွေလုပ်ရတယ်။အိမ်ပြန်ရောက်တော့လည်းအိမ်ရဲ့စီကန်းကိုလိုက်နာရသေးတယ်။ဥပမာအမေဖြစ်ဖြစ်အဖေဖြစ်ဖြစ်ပေါ့နော်အဲ့ရဝင်တဲ့အချင်းတတ်မှတ်ထားတယ်ဖုန်းကင်နေတာရလိုက်တော့တီဗီကိုအဲ့လောက်မကြည့်နဲ့လေကျောင်းကပေးလိုက်တဲ့အင်စာတွေကိုမလုပ်ဘူးလားလုပ်အောင်လေအဲ့ဒီလူတွေတွန်းအားတွေပေးနေတယ်ဆိုတော့ဒီဆယ်ကျော်သက်ကကျောင်းမှာကောအိမ်မှာကောစီကန်းနေနဲ့ဘောင်းနေနဲ့ခက်ခံထားရတော့သူလှုပ်ရှင်တာတွေဘာတစ်ခုမှလုပ်လို့မရတော့ဘူးကျောင်းမှာကြလဲဆရာသမားကိုပြန်ပြောလို့မရဘူးအိမ်မှာကြတော့လဲမိဘကိုပြန်ပြောလို့မရဘူးသူမဘာပါဝါမှမရှိတော့ဘူးအဲ့ဒီတော့ခံပြင်းလာတယ်စိတ်ထွက်ပေါက်အနေနဲ့လူကြီးမိဘကိုပြန်ပြောမိတယ်စန့်ကျင်ဘက်တွေလှုပ်လာတယ်သူလူကျင်တာကအတွေးခေါ်လွတ်လပ်မှုရကျင်တာကျောင်းမှာကောအိမ်မှာကောပြောသမျှလုပ်နေရတော့အာနာပီဆန်ပြီးတော့ခိုင်းတာတွေကိုမလုပ်တာတွေဖြစ်လာပါလေရောဒါကြောင့်မို့မိဘအုတ်ထင်းသူအနေနဲ့အိမ်မှာထင်းချုပ်တာတွေကိုရှော့ပေးရင်တော့ဒါသမီးကလည်းအလိုအလျောက်အာနာပီဆန်တာတွေရိုသေမှုမရှိတာတွေရှော့ပြီးလာတော့မှာဖြစ်ပါတယ်မိဘအနေနဲ့လည်းစင်ကြင်ရအောင်မယ်ဒီဆယ်ကျော်သက်တာသမီးကိုပြောရဲဆိုတဲ့အခါနင်က
ဒီလိုစကားအတုံးနှုံးမျိုးကိုရှောင်ရပါမယ်အဲ့လိုခေါ်ဖို့ပြောလိုက်တော့ကလေးတယောက်ကိုစိုးတဲ့အမှုအကျင့်တွေစီကိုပို့ပြီးတော့ဥတီသွားစေတယ်တွန်းအားပေးတယ်လို့ဖြစ်သွားစေပါတယ်ဥပမာနင်းကရိုင်းလိုက်တာနင်းကတာဝန်သိတဲ့စိတ်ကိုမရှိဘူးလားနင်းကပြင်းလိုက်တာအဲ့ဒီလိုပြောရင်မိဘအနေနဲ့မိမိကိုပြောရင်ရောမိမိကကြိုက်မှာလားအဲ့ဒီတော့သားသမီးကသူ့ကိုသူပြက်ကာဝယ်တော့မှာပဲအဲ့ဒီလိုပြောမဲ့အစားဖုန်းကိုတော့အဲ့လိုအကြာကြီးကြည့်ရင်မကောင်းဘူးလေကျောင်းစာတွေကိုရေးချပြီးတော့ကြက်တာကပုံမှတ်မိတာပေါ့အတန်းထဲမှာပို့ပြီးတော့အာယုံဆိုင်လိုက်ရင်တော့စာတွေပို့ပြီးတော့ရလာမယ်အဲ့ဒီတော့အလောတကြီးလှုပ်เสียမလိုတော့ဘူးဒီတော့ကအကောင်းဆုံးဖြစ်လာမှာလို့မိဘအုတ်ထင်းသူကမင်းကနင်းကအဲ့ဒီလိုပြောခဲ့ရင်တာသမီးကလည်းသူ့ကိုယ်သူပြန်ပြီးတော့ကာဝယ်မှာပဲတခြားမို့အုတ်ထင်းသူမိဘအနေနဲ့မိမိရဲ့ဒီဆဲကြောတက်တာသမီးလေးတွေကိုစကားပြောရမယ်အချင်းရောက်လာရင်မိမိရဲ့အုံနောက်ထဲမှာစီကံတစ်ခုထားပြီးတော့တီတီငင်ငင်နဲ့ပြောရင်တော့ဖြောက်မှတ်တဲ့စီကံတစ်ခုကိုထားပြီးတော့သူတို့ကိုရှော့ပြီးတော့အုတ်ချုပ်တာကိုပြုလုပ်ပေးရင်တော့မိဘကိုလည်းသူတို့ကယူတည်တဲ့အပြုမူတွေယူတည်တဲ့စကားအတုံးနှုံးတွေနဲ့ဆက်ဆံပြောဆိုလာမှာပါဆိုတာကိုတင်ပြရင်းနဲ့ပဲဒီနေ့တိရိကရာခန္ဓာကိုရန္နာခွင့်ပြုပါရှင်